တထေးဖြစ်ပြီးများကြီးလှူနိုင်ပါလေကနဲ့များကြီးမလှူပဲနဲ့ဒီမဲ့ပရိသတ်ဆံကိုလက်၃ချောင်းနဲ့နှိုက်ဘာလို့လက်၃ချောင်းနဲ့နှိုက်လက်၃ချောင်းနဲ့နှိုက်တော့ဆံထဲမှာကျွတ်တို့ကြောင်ချီရာလေးတွေလိုကြောင်လက်သေးလေးတွေလိုထင်သွားအဲ့ဒီအချိန်ကစပြီးသူ့နာမည်ဖြစ်တာဦးကြောင်လက်သေးဒီကကြောင်လက်သေးဆိုတာသဘောပေါက်မလားဆိုတော့နောက်ကအားလုံးအနန္တ၅ပါးကိုရှိခိုးပါ၏ဗျာအနန္တ၅ပါးရှိခိုးပြီးတဲ့နောက်ဒီကနေ့1338ခုဓဇောင်မုံလဇန်ဘယ်နှစ်ရက်နေ့15ရက်လကြီးနေ့အမတန်ထူးမြတ်တဲ့နေ့ကြီးပေါ့တောင်ငူမြို့ရွှေဆံတော်ဘုရားကုန်းတော်ပေါ်မှာရွှေဆံတော်ဂိုးဘကဥက္ကဋ္ဌနဲ့တကွလူကြီးမင်းများပြင့်လျောက်ခြင်းအရာနေ့စဉ်ဆိုလို့ဘုန်းကြီးကိုလျှောက်ထားတဲ့တရားပွဲအခုနှစ်ညမြောက်နေထူးနှစ်မြတ်ကြီးဆိုတော့ဘုန်းကြီးတို့ကနေထူးနှစ်မြတ်မှာပို့ပြီးတော့ကျေးဇူးရှိလာတဲ့တရားနာပိဋကကြီးကိုဘုရားဟောကြားငံတွေကထုတ်နှုတ်ပြီးပြီးသလောက်လေးနဲ့ပြန်ဖောက်တယ်ချရဒီနေ့သတင်းလေးဖြစ်ပါတယ်သတင်းကဘုန်းကြီးတို့၃မျိုးရှိပြည့်တော့ဘယ်နှမျိုးလဲ၃မျိုးပါဗျာနောက်ကလက်ချိုးပြီဆိုသားမှာ8ရက်သတင်းကတစ်မျိုး8ရက်သတင်းကတစ်မျိုး14ရက်သတင်းကတစ်မျိုး14ရက်သတင်းကတစ်မျိုး15ရက်သတင်းကတစ်မျိုးဘယ်နှမျိုးတို့3မျိုးပါဗျာပြန်ပြောကြည့်သားမှာ8ရက်သတင်းကတစ်မျိုး14ရက်သတင်းကတစ်မျိုး15ရက်သတင်းကတစ်မျိုး8ရက်သတင်းလို့ဆိုတာကဘုန်းကြီးတို့လဆန်း8ရက်လစုပ်8ရက်ကိုခေါ်ပါတယ်8ရက်သတင်းဆိုတာဘယ်ရက်တည်းလစုပ်8ရက်အထင်ကသီလစောင့်ကြတဲ့ရက်14ရက်သတင်းဆိုတာစတုဒ္ဓတိခေါ်တဲ့ရက်မစုံတဲ့လကွယ်သတင်းလေးတွေကိုခေါ်ပါတယ်14ရက်သတင်းဆိုတာဘာလို့မဲလကွယ်သတင်းလေးတွေပါဗျာရက်မစုံလကွယ်သတင်းလေးတွေပါဗျာပြည့်စုံအောင်ပြောလိုက်14ရက်သတင်းဆိုတာဘယ်လိုသတင်းလဲရက်မစုံလကွယ်သတင်းလေးပါဗျာ15ရက်သတင်းဆိုတာဘာလဲမင်းလက်ပြီးမှန်သမျှနဲ့ရက်စုံလကွယ်သတင်းလေးတွေပါဗျာပြည်လာကြီး15ရက်သတင်းဆိုတာဘာပါလဲလက်ပြီးမှန်သမျှနဲ့ရက်စုံလကွယ်လေးပါဗျာပြည်လာကြီးကိုလက်ပြီးသတင်းဆိုတာကတော့15ရက်ကြီးပြည့်တယ်ဆိုတာသိပြီးသားမဟုတ်လားရက်စုံလကွယ်ဆိုတဲ့ရက်ပေါင်း30ပြည့်တဲ့လကြတော့15ရက်ကွယ်တယ်ရက်မစုံတဲ့လကြတော့14ရက်ကွယ်တယ်အဲဒီ14ရက်သတင်းဆိုတာကကျွတ်ရက်မစုံလကွယ်15ရက်သတင်းဆိုတာလကြီးနေ့မှန်သမျှနဲ့ရက်စုံလကွယ်နေပါဗျာ15ရက်သတင်းဆိုတာဘာတော့ပြည့်စုံအောင်ပြောစမ်းပါလကြီးနေ့မှန်သမျှနဲ့ရက်စုံလကွယ်နေပါဗျာပြောကြည့်သားဇန်ကဲနော်လာရင်းနဲ့ရဲစွန်ဘာမှမသိဘူးကြောင်တိကြောင်တဲ့နဲ့ညတို့တဲတတိကြောင်နဲ့ကောင်းတဲ့အတန်လေးတွေထွက်ရမှာအဲ့ဒါဘာရကြီးထွက်ပါမှားတော့ရောရတာမှမဟုတ်ပဲဒီကနေ့ဒီအင်မတန်ထူးမြတ်တဲ့နေ့ဒီကိစ္စနဲ့ပတ်သက်ပြီးဘုန်းကြီးဟောခဲ့ဘူးပါတယ်နဲ့တူပါရဲ့ကိုင်းဆိုကြည့်သားမှာ8ရက်မှ4ပါအမ14မှတ်သားလေးဗျာ15ကျန်တာလေးဗျာလေအော်15ကျန်တာလေးဗျာလေဟေးငါလည်းတော့ကြိုက်တော့ပါရောက်တာငါလည်းတို့ကြိုက်တာတယ်မအောင်မင်းနဲ့ဟေးအခုရွှေနှင်းစီတရားတော်ရန်ကုန်ဖွင့်လိုက်တော့ရောက်လားမာမအေးလားကြီးလားမေးဟဲ့ငါမြောက်တာမဟုတ်ဘူး
ပြီးတော့အတန်တူတာတယောက်ရှိသေးတယ်မင်းသမီးတယောက်ဘယ်သူတဲ့ကိုရီသလားတဲ့ငါအမဲခံရလို့ပြောတာပါတို့တောင်မူမြို့ကတရားတော်အဖွဲ့ဆိုတာတောင်မူမြို့ရဲ့ခုံချက်တရေအဲ့တော့ပြီးတော့တဖန်ပြန်ကြည့်လိုက်ပြန်တော့လေသင်္ကန်းသချင်းတွေကိုဆိုထားတာအခုတရားပွဲတဲ့ဘုန်းကြီးကဖွင့်ဒီပြင်သချင်းမဖွင့်ဘူးသင်္ကန်းသချင်းကြီးပဲဖွင့်တောင်မူမြို့တော်ကနှိုးဆော်လိုက်ပါတဲ့စေရနာမှန်မှဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တောင်မူမြို့မှာအဆိုတော်တွေရှိသလားအဆိုတော်ရဲ့လို့တော့ရန်ကုန်မြို့ကဆိုးနေကြတဲ့လူတွေလို့မဟုတ်ပါဘူးဝါရဏအလျောက်သာသနာရေးမှာအပိအမြောက်ပြုပြီးတော့ရွှေနှင်းစီဆေးလိတ်ခုံကတီတောင်ပြီးတော့ရွှေနှင်းစီတီးဝိုင်းအဆိုတော်ဖွဲ့ဆိုပြီးသူတို့တရားတောင်းထားတဲ့ကိစ္စ၎င်းတော့သချင်းကလည်းသူတို့ဆိုထားတာပါလို့ဘုန်းကြီးကြီးညာပြီးတရားပွဲတဲ့တောင်လူမြို့ရဲ့ခုံချက်တရေတွေဒါဘုန်းကြီးလည်းခုံခေါ်နေရတဲ့တရားနာပိဋကရှေ့မမြောက်ပြောနေတာမဟုတ်ပါဘူးဒါကြောင့်တရားနာပိဋကရေခေါင်းကဆိုတဲ့အတန်ကလေးနဲ့ပတ်သက်ပြီးတော့ထွက်သွားတဲ့စကားပျောက်သွားရောဗါတဲ့ဆိုတဲ့ဆောင်းမှာ15ကျန်နာလေးပြန်ငယ်အော်15ဟာကျနာလေးပြန်ငယ်ငါလည်းတော့ကောင်းတယ်ပြီးတော့ပါတယ်ဆိုလေတော့ကိုယ်တိုင်ကိုယ်ဆင်းနေပါလေလေဟဲ့အလုပ်သွားလိုက်ငါဆောင်နေနဲ့ဘုန်းကြီးအကုန်ဆိုမကောင်းလို့နောက်ကလူကြီးတွေကသူတို့မဆိုကောင်းတဲ့အတိုင်းသေချာဆောင်ကြည့်အကုန်ဆိုရပါမှာပေါ့အကုန်ခိုင်းတာပါဒါဒီတော့ကောင်းပြီတရားနာပြိဿရှင်းရတဲ့ရင်းလေးတွေမှာနမင်းကြီး၄ပါးရဲ့ကျွန်းအမတ်ကြီးတွေစရင်ကောက်ရမစုံလာကွယ်စတုတ္တတိခေါ်တဲ့14ရက်နေ့သတင်းလေးတွေမှာနမင်းကြီး၄ပါးရဲ့သားကြီး၄ယောက်စရင်ကောက်လက်ဒီမှန်သမျှနဲ့ရက်စုံလာကွယ်သတင်းလေးတွေမှာနမင်းကြီး၄ပါးကိုယ်တိုင်ရှင်းဒီနေ့ရဲ့မြည်သူမြည်ဝဥပုသ်ဆောင်တဲ့မြည်သူမြည်ဝဥပုသ်မဆောင်ဘူးမြည်သူမြည်ဝဒါနပြုတဲ့မြည်သူမြည်ဝဒါနမပြုဘူးမြည်သူမြည်ဝတရားနာတဲ့မြည်သူမြည်ဝတရားမနာဘူးမြည်သူမြည်ဝမိဘဆရာသမားယူသေးတယ်မြည်သူမြည်ဝမိဘဆရာသမားမယူသေးဘူးအဲ့ဒီစရင်တွေကိုကောက်ပြီးတော့ကျွတ်တို့ပြင်းစသိမ့်ခကနေမာတလိကနေတရားဆက်လူပြေလူရောင်မှာယခုလိုတရားနာတဲ့ပုဂ္ဂိုလ်တွေများနေရင်တရေသီလဆောက်တည်တဲ့ပုဂ္ဂိုလ်တွေများနေရင်လှူဒန်းတဲ့ပုဂ္ဂိုလ်တွေများနေရင်မိဘဆရာသမားလူကျွေးတဲ့ပုဂ္ဂိုလ်တွေများနေရင်တရားမင်းဝမ်းမြောက်တရားနာတဲ့လူတွေနည်းနေမယ်တရေသီလဆောက်တည်တဲ့ပုဂ္ဂိုလ်တွေနည်းနေမယ်လှူဒန်းတဲ့ပုဂ္ဂိုလ်တွေနည်းနေမယ်မိဘဆရာသမားယူသေးတဲ့လူတွေနည်းနေမယ်ဆိုရင်တရားမင်းမျက်နှာညှိုးနိုင်ရသူကတိတကားပိတ်ပြီးတော့အပယ်လေးပါးတကားပွင့်ပါပေါ့လားတရားမင်းမျက်နှာညှို့သူတော်ကောင်းတွေများလာရင်တရားမင်းကစာကိုကြည့်စရင်ကိုကြည့်ပြီးတော့ဖတ်လိုက်တဲ့အတန်ကြီးစัจ java လာတိုက်တဲ့တောင်းလုံးကြားဝမ်းမြောက်ဝမ်းသာရည်လိုက်တဲ့အတန်ကြီးစัจ java လာတိုက်တဲ့တောင်းလုံးကြားနတ်ပြည်တစ်ပြည်လုံးကြားသာဓုခေါ်တဲ့အတန်ကြီးနတ်ပြည်တစ်ပြည်လုံးကြားဒါရီလားလို့ဆိုတော့မဟုတ်ဘူးတရားမင်းကလူပြည့်လှမ်းပြီးတော့ရှ िख ိုးသူတော်ကောင်းတွေကိုရှ िख ိုးတာနတ်သားတွေကမေးတယ်အရှင်တရားမင်းနဲ့ဘသူရှ िख ိုးတာတော့တဲ့လူပြည့်ကလူတွေရှ िख ိုးတာကိုအောက်ကနေတဲ့လူတွေကိုတရားမင်းဘယ်နဲ့ကြောင့်ရှ िख ိုးတာတော့အမှန်တရားတို့တဲ့ငါဒီလူလုံးမာတွေကိုရှ िख ိုးသည်မဟုတ်တရားနာတဲ့လူတွေဘုရားဝိယဝိသလုပ်တဲ့ပုဂ္ဂိုလ်တွေတရေသီလဆောက်တည်တဲ့ပုဂ္ဂိုလ်တွေလှူတဲ့တန်းတဲ့ပုဂ္ဂိုလ်တွေမိဘဆရာသမားယူသေးတဲ့ပုဂ္ဂိုလ်တွေအဲ့ဒီသူတော်ကောင်းတွေကိုငါရှ िख ိုးတာဟဲ့အဲ့ဒီကြောင့်မှနတ်ပြည်တစ်ပြည်လုံးရှိသမျှနတ်တွေဟာတရားနာပြီးသားမနေနိုင်မဲနဲ့လူပြည်ကိုဟောနတ်ပြည်တစ်ပြည်လုံးကလှမ်းရှ िख ိုးတဲ့နေ့မြို့ဒီနေ့ကဘဝင်မြင့်ညလည်းမြင့်လိုက်ဦးနတ်ပြည်တစ်ပြည်လုံးတို့ရှ िख ိုးတဲ့နေ့ကိုဒါတော့သူတော်ကောင်းတွေကိုနတ်ပြည်တစ်ပြည်လုံးရှ िख ိုးခင်ဗျားတို့စရင်နေဒီကနေ့နတ်မင်းကြီးလေးပါးကိုယ်တိုင်ကောက်တဲ့စရင်ထဲမှာပါပြီးတော့တရားမင်းထံကိုခင်ဗျားတို့ကျွတ်တို့စရင်ပေးတဲ့နေ့ဒီတိုင်းပြောရင်လွဲမလားပြိဿကြီးလွဲပါဗျာ
မလွယ်ဘူးပြိတ္တာဒါကြောင့်ကြိုးစားပြီးတော့ဒီကနေ့လိုနေထူးနေမြတ်ကြီးများပျော်ပွဲရွှင်ပွဲမကောင်းတဲ့အလုပ်တွေဖြုတ်ပြီးတော့ဘုရားမိန့်တော်မူတဲ့တရားတော်တွေကိုနာကြသဖြင့်ကျွတ်တို့လည်းဒီကနေ့အားရပါတယ်။ဒါဖြင့်ဒီကနေ့တော့နည်းနည်းလေးဇတ်ထုတ်တထုရှိပိုင်းကဟောလိုက်ကြအောင်စို့ဒီကနေ့ဘုန်းကြီးဟောမဲ့ဇတ်ထုတ်ကမိုက်မှောင်တွေစဲကြောင်လက်သေးဆိုတဲ့တရားကိုဟောနာဘူးသလားတော့မသိပြေးကနာဘူးသလားနာပါဗျာမိုက်မှောင်တွေစဲကြောင်လက်သေးပါတယ်လို့မိုက်မှောင်တွေစဲဆိုတာအမိုက်တရားတွေစဲသွားတယ်ပြတ်သွားတယ်ကွာသွားတယ်ပြုတ်သွားတယ်ဒါဒီလိုအဓိပ္ပာယ်ရကြောင်လက်သေးဆိုတာကတော့အခုပြောလို့မဖြစ်ဘူးဇတ်လန်းထဲမှာတဖြည်းဖြည်းပေါ်လာလိုက်ကျွတ်တို့သောကထိုထားကပြင်မြတ်စွာဘုရားသခင်ကိုရောမြတ်သည်သာဝတိပြေမွန်ဇေရဝံကျောင်းတော်မှာတရင်သုံးတော်မူစဉ်အခါမာဝမြင်ကြီးထာပုံညတ်သာနမန္တောင်အာဂမိတ်တတိအစရှိသဖြင့်ကြောင်လက်သေးလို့ခေါ်တဲ့တထေးကြီးတဦးကိုအကြောင်းပြုပြီးတော့ဟောပါတယ်ဗျာကြောင်လက်သေးလို့လည်းခေါ်လို့ရတယ်ကြောင်ချေရာလို့လည်းခေါ်လို့ရတယ်ဥကြောင်လက်သေးဥကြောင်ချေရာခေါ်လို့ရတယ်ဘာလို့သူ့ကိုဥကြောင်လက်သေးဥကြောင်ချေရာလို့ခေါ်တယ်လဲဆိုတာနည်းနည်းလေးဇက်ကြောင်းစထားသာဝတိမြို့မှာတရားနာပိဿမြတ်စွာဘုရားကိုတော်မြတ်သည်လှူကြတန်းကြသောအလှတကအလှအမဆောင်းတကဆောင်းအမတွေနဲ့ပတ်သက်ပြီးတော့ဘုရားကိုယ်တော်မြတ်ဟောကြားတော်မူတာကခမည်းတော်ကိုကြုတ်ဟောအရင်တရားပွဲတိုင်းဖြတ်ထိုးကလေးဟောခဲ့တယ်ဇာလမ်းမပါဘူးဖြတ်ထိုးကလေးဟောခဲ့ဘူးကဲဘုရားကိုယ်တော်မြတ်ဟောပုံကိုကြုတ်လှူတဲ့ပုဂ္ဂိုလ်၄မျိုးခွဲပြီးနည်းနည်းလေးပြန်ပြောကြအောင်စို့နာပြီးသားပဲလို့ပြန်မှတ်ကြဆိုလာပြိဿနောက်ကကိုယ်တိုင်လည်းလှူသည်သူများကိုလည်းအလှခိုင်းသည်လက်တစ်ချောင်းဆိုးတာနံပါတ်1လှူတဲ့ပုဂ္ဂိုလ်အရင်လည်းဟောပါတယ်ဒါကဇတ်ထုံးနဲ့တွဲဟောအရင်ဖြတ်ထိုးပြောလာတဲ့ဇတ်ထုံးမပါဘူးနောက်တစ်ခုဆိုကြကိုယ်တိုင်တော့လှူသည်သူများကိုတော့အလှမခိုင်းပါကိုယ်တိုင်တော့လှူသည်သူများကိုတော့အလှမခိုင်းပါဘယ်နှယောက်ရှိ2ယောက်ပါဗျာသူများကိုတော့အလှခိုင်းသည်ကိုယ်တိုင်တော့မလှူပါဘယ်နှယောက်ရှိ3ယောက်ပါဗျာကိုယ်တိုင်လည်းမလှူပါသူများကိုလည်းအလှမခိုင်းပါလှူတဲ့ပုဂ္ဂိုလ်ဘယ်နှမျိုးတို့4မျိုးပါဗျာ4မျိုးမှတ်မိပါလားမှတ်ပါဗျာအဲမှတ်မိသွားရင်အဓိပ္ပာယ်ပြောကြတယ်နံပါတ်1လူမျိုးကကိုယ်တိုင်လည်းလှူတယ်သူများလည်းခိုင်းကိုယ်တိုင်လှူလို့ပစ္စည်းချမ်းသာသည်သူများအလှခိုင်းလို့လည်းသာသမီအချွေရံတွေကပေါ်သည်သာသမီအချွေရံပေါ်သလောက်လည်းကိုယ်တိုင်လှူလို့ချမ်းသာတဲ့ဖြင့်ကျွေးနိုင်သည်ကျွေးနိုင်တဲ့လောက်လဲစားမဲ့လူတွေရှိတယ်စားမဲ့လူတွေရှိတဲ့လောက်လဲကျွေးနိုင်တယ်ตายရတော့ပေါ့လူလောကကြီးအင်မတန်စိတ်ချမ်းသာစရာကောင်းတဲ့ပုဂ္ဂိုလ်မျိုးပေါ့နံပါတ်1အကောင်းဆုံးကိုယ်တိုင်လူလို့ပစ္စည်းချမ်းသာတယ်သူများခိုင်းလို့သားသမီးချွေရနေပေါ်နံပါတ်2နားထောင်ကြည့်ကိုယ်တိုင်တော့လူတယ်သူများမခိုင်းဘူးကိုယ်တိုင်လူလို့ပစ္စည်းတော့ချမ်းသာပါရဲ့သူများအလှမခိုင်းလို့သာသမီအချွေရမရှိရှိရလားရှိပါဗျာသုံးစင်းတိုက်ကြီးဆောက်တန်တကားကြီးပိတ်ထားပေမဲ့လင်မယား2ယောက်တည်းတစ်ဆေချောင်းမှတောင်ကြောက်ရတယ်ပစ္စည်းတော့ချမ်းသာသူများမခိုင်းလို့သာသမီချွေရမရှိဘူးသာသမီရခြင်းလို့ညောင်မေအောက်သွားသားခဏသားစုတော့ကံကောင်းလို့ညောင်ခိုင်းပြီမသိရဘူးသာသမီကိုမရှိလို့သူများသားသမီးခေါ်မွေးစားကိုလက်ထဲတုန်းကမာတာထောင်လို့ကိုလက်ထဲကျရှူနာရှိုက်ကိုပစ္စံတက်နေလို့ဆေးလိုက်ပေါ့ပေးတာပဲလှူတဲ့ဌာနကြောင့်တော့သေချာမှတ်သွားကြသူလည်းဟာမကြလှဘူးကိုယ်တိုင်လူလို့ပစ္စည်းချမ်းသာတယ်သူများမခိုင်းလို့သားသမီးချွေရမရှိဘူးနံပါတ်2ပြီးစီပေါ့နံပါတ်3ကျတော့သူများကိုတော့အလှခိုင်းတယ်ကိုယ်တိုင်မလှူ
သူများအလူခိုင်းလို့သားသမီးတွေကတော့ပေါ်ပါရဲ့သားသမီးချွေရန်ပေါ်ပြီမဲ့ကိုယ်တိုင်မလူလို့စားစရာကမရှိအမကြောက်စားစရာမရှိပါဘူးလို့ဆိုမှဒီသားသမီးတွေကတဖြုတ်ဖြုတ်ဘယ်လမ်းကပြစ်ထားလို့မှလည်းမသေးဘယ်အတီးပြီးမှလည်းဝင်မဆောင်အကျိုးပေးတာဒီဟဲ့တရားနာဒေတာသားသမီးတွေကများစားစရာမရှိတော့ကလေးတွေကျိန်သေးတယ်ကိုယ်ဒါနကိုပြန်မကြည့်ကျင်းတော့တဲ့ရင်ကုန်နဲ့သေးကုန်မှာဒီကောင်လေးကသမခါရရတော့ဝါတော့မဟုတ်ဘူးစားမရှိဘူးလားဟောမချဘူးနော်ဒါတော့တရားနာပိသကြီးသူများခိုင်းလို့သာသမီချွေရန်တော့ပေါ်ပါရဲ့ကိုယ်တိုင်မလူးလို့စားစရာကမရှိဆင်းရဲလှပါပြီနံပါတ်3လည်းသိမဟန်ဘူးနံပါတ်4ကျတော့ပိုဆိုးသွားကိုယ်တိုင်လည်းမလူသူများကိုလည်းမခိုင်းကိုယ်တိုင်မလူလို့ပစ္စည်းကမချမ်းသာသူများမခိုင်းလို့လည်းသာသမီချွေရန်ကမရှိအထီးချံဘဝနဲ့တယောက်ထီးအဲ့ဒါမျိုးတွေဘယ်မှာများများပေါ်တော့ဆိုမဟာမြတ်မုနိဘုရားကြီးမြောက်မုံပါလေချွင်ခောက်ဆိုတာလေအဆိုးဆုံးဒီတော့ဘုရားကြီးနည်းနည်းမေးရအောင်လှူတဲ့ပုဂ္ဂိုလ်၄မျိုးထဲမှာနံပါတ်1ရဲ့2ရဲ့3ရဲ့4ရဲ့ဘယ်နံပါတ်ကြိုက်တော့မပြောတဲ့လူတွေနံပါတ်4များမှန်သလားကြောင်ခိုးတဲ့လူတွေအငိုက်ရရကဲအဲ့ဒီတရားကိုမြတ်စွာဘုရားဟောတော်မူတယ်ပြိဿအဲ့ဒီတရားကိုမြတ်စွာဘုရားဟောတော်မူတဲ့အချိန်ခါမှာပညာရှိတဲ့လူတစ်ယောက်ကဟာတဲခံကြပါလားကိုယ်တိုင်လှူမှမဟုတ်သူများခိုင်းတဲ့ကျေးဇူးကလည်းတဲများပါလားသူများခိုင်းတဲ့ကျေးဇူးကလည်းအမတန်များတယ်ဟန်ကြပြီငါဒီသူများခိုင်းတဲ့နိဗ္ဗာန်ဇော်ကြီးတစ်ယောက်လှုပ်ပြီးတော့ဘုံစွမ်းကြီးလောင်းလိုက်ချင်ပါပြီပညာရှိတစ်ယောက်အကြံလေးပေါ်လာတော့မြတ်စွာဘုရားကိုယ်တော်မြတ်ကြီးတရားဟောပြီးလို့ပိဋကတ်တွေအားလုံးရဲ့ရှေ့မှောက်မှာမြတ်စွာဘုရားတဲ့ပဏ္ဏဖြင်ကဘုရားတပည့်တော်တို့အိမ်တို့ဘုရားတပည့်တော်အိမ်ရှိမှာအရှင်ဘုရားဘုန်းတော်6ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့တကွသံဃာတော်အရှင်မြတ်များဆုံးခံရကြွတော်မူပါဘုရားလို့တောက်လျှောက်တော့ဘုရားကိုယ်တော်မြတ်ကဟဲ့တကားတော့ငါဘုရားအမှုထားပြီးတော့ပင်တန်လာဘယ်နှပါအလိုရှိတယ်မှန်လားပါဗျာတပည့်တော်အလိုရှိတာတော့မြတ်စွာဘုရားရဲ့တပည့်သားသံဃာတွေအကုန်လုံးပဲအလိုရှိပါဗျာအများကြီးတာဝန်ယူလိုက်သူတစ်ပါးတည်းတတ်နိုင်မလားလို့ဆိုတော့သူတစ်ယောက်တည်းတတ်နိုင်မလားလို့ဆိုတော့မတတ်နိုင်သူတယောက်တည်းမတတ်နိုင်ပေမဲ့လို့သူကသူများခိုင်းရင်လည်းအလှူဒါနကျေးဇူးရှိတယ်ဆိုတာသိလို့ဒီအကြံကြီးပေါ်ပြီးတော့ဘုရားလျှောက်မြတ်စွာဘုရားတုန်နိဗ္ဗာန်ဝေစိတ်နေတော့နောက်ပါတန်ကအားလုံးနဲ့ငါဘုရားကြွမယ်ဆိုတာဝန်ခံရရောက်ပါတော့ကြောင့်အိမ်ပြန်သွားညကြတော့ညချခါကြတော့မြို့ထဲကိုလှည့်တော့တာပဲပြိဿတာဝတိမြို့ထဲအိုးမိခင်တို့အိုးဖခင်တို့မနေ့ဖြင်းကမနေ့ကျွန်တော်ဤအိမ်ရှိမှာဘုန်းတော်6ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့တကွနောက်ပါတန်ခါအားလုံးကြွလာတော်မူကြပါလိမ့်မယ်အဲ့ဒီချိန်ခါမှာကျွန်တော်တို့ဘုံသွန်းလောင်းခြင်းလို့တိုင်းလူကြီးသားလူများတို့ခင်ဗျာမိမိတို့တတ်နိုင်သမျှလူတော်မူကြပါမိမိတို့တတ်နိုင်သမျှလောင်းတော်မူကြပါဆွမ်းစံဖြစ်စေပဲဖြစ်စေစီးဖြစ်စေဆားဖြစ်စေမိမိတို့တတ်နိုင်တဲ့ဘက်ကငရုတ်ပြီးဖြစ်စေပဲနောက်ဖြစ်စေအစရှိသဖြင့်လူတော်မူကြပါခင်ဗျာကျွန်တော်လေးပါတော်ပြုပါတယ်ခင်ဗျာမနေ့ဖြင့်ကကျွန်တော်တို့ကိုယ်စီကိုယ်ကလှူကြတန်းကြဖို့ကိစ္စဒီကနေ့ကစပြီးတိုက်တွန်းလို့ဆို၍အလှခံပါတယ်ခင်ဗျာအဲ့ဒါလို့ကြည်ညာလိုက်တော့တထေးတယောက်ကကြည်စမ်းလူဘာဝလူတွေကိုလူပါလားပါဘယ်လေဗျာဖယားမှုရှိတဲ့သံဃာတွေအားလုံးနဲ့တန်းလိုက်ကိုတယောက်တည်းလူပေါ့အခုတော့မဟုတ်တာသူများလိုက်မဲဆွဲတဲ့ယောက်ျားလာခဲ့ဒီတော့ငါဒီလိုလှူလိုက်မကွာဆိုပြီးတော့တရားနာပိဋကရေး
တထေးဖြစ်ပြီးများများကြီးလှူနိုင်ပါလေကနဲ့များများကြီးမလှူပဲနဲ့ဒီမဲ့ပရိသတ်ဆံကိုလက်3ချောင်းနဲ့နှိုက်ဘာလို့လက်3ချောင်းနဲ့နှိုက်လက်3ချောင်းနဲ့နှိုက်တော့ဆံထဲမှာကျွတ်တို့ကြောင်ချီရာလေးတွေလူကြောင်လက်သေးလေးတွေလူထင်သွားအဲ့ဒီအချိန်ကစပြီးသူ့နာမည်ဖြစ်တာဥကြောင်လက်သေးဒီကကြောင်လက်သေးဆိုတာသဘောပေါက်မလားဘီလာလပရကမြန်မာလိုပြန်လိုက်တော့ကြောင်ချီရာကြောင်လက်သေးချီရာနဲ့တူအောင်နဲနဲလေးလှူတဲ့တထေးလို့ဒီလိုခေါ်တယ်အဲ့ဒီလိုကြောင်လက်သေးရလေးလို့ဖြစ်အောင်လက်3ချောင်းနဲ့နှိုက်ပြီးတော့လှူတယ်ထောပါတေတင်လဲတွေစီတွေလှူတဲ့အခါကျပြန်တော့လေတရားနာပိဋကတောင်းကိုလေတောင်းတောင်းကအပေါက်ဖောက်ပြီးတော့အပေါက်သေးသေးလေးဖောက်ပြီးအဲ့ဒီအပေါက်ကယူကြတဲ့စီကလေးပဲသူလှူတယ်အဲ့ဒီလိုလှူလိုက်တော့ကျွတ်တို့ပညာရှိယောက်ျားနိဗ္ဗာန်တော်ကတဘာတော်သူတွေလှူတဲ့ဆံကိုတပေါင်းနဲ့ပြုတဘာတော်သူတွေလှူတဲ့စီကိုတပေါင်းနဲ့ပြုတဘာတော်သူတွေလှူတဲ့ပဲကိုတပေါင်းနဲ့အကုန်လုံးစုပြီးတော့ရော့အဲ့ဒီတထေးလှူတဲ့ဆံတွေစီတွေပဲတွေကြတော့တိကျတရားနာသိတတ်ယူသွားအဲ့ဒီနေရာမှာတထေးကစိတ်ရိုင်းစိတ်မိုက်ကြီးမွေးလာကြည်စားတမျိုးလုံးလှူတဲ့ဆံတွေကိုသူအကုန်ပေါင်းတယ်ငါဆံကြတော့သူခွဲထားတယ်တမျိုးလုံးလှူတဲ့ပဲတွေအကုန်ပေါင်းတယ်တမျိုးလုံးလှူတဲ့စီတွေအကုန်ပေါင်းတယ်ငါပဲတွေစီတွေကြတော့သူခွဲထားတယ်တာဒီယောက်ျားဘာမှမဟုတ်ဘူးငါ့ကိုလူထုပိဋကအလဲကောင်မှသူငါ့နာမည်ထုတ်ပြီးအရှက်ခွဲမလို့စိတ်ရိုင်းစိတ်မိုက်တွေမွေးလာပြီပိဋကရှိကြစေအောင်တော့ဟဲ့ကျွတ်ယောက်ျားသွားလိုက်ကြည့်လက်ကြီးငါရဲ့အပေါ်မှာမကောင်းတဲ့စိတ်ယုံမှနဲ့များငါ့နာမည်ထုတ်ပြောရင်တော့တွေ့ကြသေးတာပေါ့ကွာလိုက်ကြည့်လားလိုက်ကြည့်ဆိုတော့ပညာရှိတဲ့ဟိုနိဗ္ဗာန်စောကလည်းတရားနာပြိတ္တရေတပါးသောပုဂ္ဂိုလ်တွေရဲ့ဆံနေနဲ့အကုန်လုံးချက်ပြုတ်ပြီးတဲ့ချိန်ခါမှာတရားနာပြိတ္တသူ့ပဲတွေနှမ်းတွေစီတွေကိုတပါးသောပုဂ္ဂိုလ်တွေအတွက်ချက်တဲ့အထက်မှာအကုန်လုံးနည်းနည်းလေးစီလျှောက်ထည့်အလုံးသူကုသိုလ်ရအောင်တဲ့များစွာကုသိုလ်ရအောင်အဲ့ကျွေယောက်ျားကပြန်တော့ပြောတယ်တထေးမင်းတဲ့အရှင်တထေးမင်းရဲ့စီရီဆန်ဒီပဲတွေကိုသွန်မပြစ်ဖဲနဲ့လေတပါးသောသူတွေရဲ့အထဲမှာအကုန်လုံးဖြောင်းရခြင်းနဲ့အကုန်လျှောက်ပြီးတော့ဖြူပါတယ်ထဲပါတယ်ဆမ်းပါတယ်ဖြူတာထဲတာဆမ်းတာတော့ဟုတ်ပြီနေအောင်ဆမ်းလောင်းတဲ့နေ့ကြတော့ငါနာမည်ထုတ်ပြီးတော့များငါရဲ့ကျေးဇူးမဲ့စကားတွေကိုဒင်းပြောခဲ့ရင်ဟေးဘီလာလပရကတဲ့ကွာမင်းကငါသိအောင်တတ်မယ်ဆိုပြီးတော့ပစိုးလေးဓာတ်ထည့်သွားတာကိုပြိဿဓာတ်ထည့်သွားတာပြိဿအဲ့ဒီလိုပစိုးလေးဓာတ်ထည့်ပြီးတော့သွားလိုက်တာမြတ်စွာဘုရားကိုတော်မြတ်ကြီးနဲ့တန်ဃာတော်အရှင်မြတ်တွေကြွလာတော့ခါမြတ်စွာဘုရားအလူခံတော်မူပါဗျာဒီသာဖြစ်တဲ့သံဃာတော်ရှင်မြတ်တွေကိုလည်းလက်ကိုချီမိုးရှိခိုးတော်လို့အလူခံတော်မူကြပါဗျာဘုံလောင်းပရိသတ်အဲ့ဒီတုန်းကစပေါ်တာနဲ့တူပါရဲ့အခုခေတ်လက်စုပြီးရက်ွက်တွေမှာပရိသတ်ကြီးဘုံလောင်းမလောင်းကြဘူးလားအဲ့ဒီတုန်းကအတုယူထားတာနဲ့တူပါရဲ့မြတ်စွာဘုရားတဲ့ဘုရားတပည့်တော်တို့ဒီလိုလှူကြတတ်ရတဲ့အချိန်ခါမှာနဲနဲလေးလှူတဲ့ပုဂ္ဂိုလ်လည်းပါပါလားဗျာအများကြီးလှူတဲ့ပုဂ္ဂိုလ်လည်းပါပါလားဗျာထိုကဲ့သို့လှူကြတတ်ရတဲ့ပုဂ္ဂိုလ်များသည်ကုသိုလ်ကောင်းမှုကိုသာလျှင်ပြုသည်မြည်သောကြောင့်မြတ်စွာဘုရားအကျိုးတွေမြည်မြရကြပါလိမ့်မလဲလို့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကိုလျှောက်ထားတယ်လျှောက်ထားပြီးတော့မြတ်စွာဘုရားတဲ့နည်းသည်များသည်မဟုတ်တရားရှိနဲ့လှူကြတတ်တဲ့သူတော်ကောင်းတွေအားဒီဒါနကြီးပြုလို့စုပေါင်းပြီးတော့ဘုံသွားကြီးလောင်းလို့ယခုကဲ့သို့ဘုရားမှုရှိတဲ့သံဃာတော်တွေဖုံးပေးတော်မူကြရပါသည်ဗျာအင်မတန်မုန်းမြတ်ပါဗျာအင်မတန်မုန်းမြတ်ကြပါဗျာနဲ့တရားနာပိဋကမြတ်စွာဘုရားကိုလျှောက်ထားပြီးတော့အဲ့ဒီနိဗ္ဗာန်ဆိုယောက်ျားကယခုကဲ့သို့
လှူလိုက်တဲ့ချိန်ခါမှာခုနကပစိုးတဲ့ဓာထိုးပြီးယူသွားတဲ့ဘီလာလပရကဥကြောင့်လက်သေးကြီးကလေဟာမှားပြီငါတိတ်မှားနေပါဘောလားငါနာမည်ကိုထုတ်မပြောတဲ့အပြင်ကြည်စံနဲပြီးများသည်မဟုတ်စုပေါက်ပြီးတော့လှူတဲ့အလှူကြီးကိုချိန်မထောက်ပနာပြုလို့မြတ်စွာဘုရားနဲပြီးများသည်မဟုတ်စုပေါက်ပြီးတော့လှူကြလို့ရခုကဲ့သို့ဘုရားမှုရှိတဲ့သံဃာတော်တွေဖုံးပေးရပါဗျာသာသနာတော်ကြီးကြည်ပေါ်ဘုရားကြီးတော်တွေဒီလိုနိဗ္ဗာန်တော်ပြုရပါဗျာနဲ့ငါအပြစ်မပြောတဲ့ပြင်ဒါနရဲ့အပေါ်မှာချိန်မထောက်ပနာပြုတဲ့ယောက်ျားဒီနိဗ္ဗာန်ဆိုအာငါစော်ကားမိခြင်းသည်မှားလေသွားငါတတ်မလို့ဓာကြီးယူလာပြီးတော့ထားတဲ့အာဃာတကြီးဒီသူတော်ကောင်းကြီးအာဃာတောင်းမှရင်တောင်းမှမတောင်းပန်လို့ရှိရင်ဖြင့်နတ်ထံပင့်ပြီးတော့ငါအုတ်ခေါင်းခုနှစ်စိတ်ကွဲကြီးရဲ့တတိတရားရလားတတိတရားရလာတော့မဖြစ်ဘူးငါတောင်းမှပဲဆိုပြီးတော့နိဗ္ဗာန်တော်ယောက်ျားကိုတောင်းမှနိဗ္ဗာန်တော်ယောက်ျားသင်အားငါမကောင်းလို့စိတ်ထားပြန်မိုင်မဲစွာကြံမိခဲ့သည်သင်အားလေငါကြံယုံတယ်မကဓမ္မကြည်စမ်းထားမြတ်ပါထားဟောဒီထားနဲ့ငါနာမည်ထုတ်ပြောပြီးတော့များသံဃာပိဋကလူပိဋကထဲမှာအရှက်ခွဲလိုက်ပါကသင်သေဝဲဝဲအောင်တတ်မယ်ဆိုပြီးတော့ငါကြံစည်ပြီးတော့လာခဲ့တယ်ဒီလိုကြံစည်လာခဲ့တဲ့စိတ်ရဲ့စိတ်မတွေ့သည်သင်အပေါ်အသူတော်ကောင်းငါပြမှားပြီလို့အတင်ယောက်ျားငါအပြစ်တွေသိခံပါတော့ငါအပေါ်အသနာငယ်ညာသဖြင့်ထိုအပြစ်အားထိုအပြစ်များမကြရောက်အောင်သိခံပါတော့အဲ့ဒါလို့တောင်းမှနဲ့အတန်ဖျားကြားရောဖျားကိုယ်တော်များကြားတော့ဟဲ့နိဗ္ဗာန်ဆုံးဒါရကသင်အားဟိုတထေးကဘာပြောတာလို့မှန်လားပါဗျာဘုရားတပည့်တော်အပေါ်မှာသူဒီလိုကြံကြောင်းပါတယ်ဗျာသူဒီဘုရားတပည့်တော်အားနည်းနည်းလေးလှူတဲ့တထေးမှုပြည့်ရဲ့ပြစ်တင်ပြီးတော့ငါနာမည်ထုတ်ပြောရင်တတ်မယ်ဆိုပြီးဓာတ်နဲ့လိုက်လာပါဗျာအခုတော့ဘုရားတပည့်တော်ကဒီကဲ့သို့သူ့အပြစ်ကိုမပြောဘဲနဲ့နည်းများမှုလှူကြတဲ့ပုဂ္ဂိုလ်တွေအားဒါနရှင်တွေအားချင်းမုန်းသဖြင့်သူ့အပြစ်ရှိနေတာကိုသိပါသောကြောင့်တပည့်တော်အားတောင်းပန်ပါတယ်ဗျာကောင်းပြီဟဲ့ဘီလာလပရကတထေးဟဲ့မောင်ကြောင်လည်းပဲဟဲ့မောင်ကြောင်ခြေရတထေးကြီးပေါ့ဘုရားကဘာလဲတော့တထေးမောင်ကြောင်လည်းပဲနိဗ္ဗာန်စောကြီးရဲ့စိတ်ဓာတ်တွေကိုလည်းသင်သိပြီလှူတဲ့ဌာနနဲ့ပတ်သက်လို့ငါဘုရားဟောမကွဲလို့ဘုရားကိုယ်တော်မြတ်ကမဟာမင်းကြီးထပ်ပုံညသနတ်မန္တောအာဂမိတတိဥရပိတုနိဗ္ဗာတေနဥရာကုံမောဟောပိပုရတိလို့မြတ်စွာဘုရားကပုရတိဒီရောပုံညသထောကံပြီးအာစီနာလို့ဟဲ့တစ်ထေနားထောင်စားခွဲမန္တဝနီးနဲ့ပြုအပ်သောကုသိုလ်ကံသည်ငါအာဂမိတတိအကျိုးပေးသောအဖြစ်မရောက်လာလက်တံမြစ်စိတ်ထဲကနည်းနည်းလေးလှူလို့များငါအကျိုးရမယ်မဟုတ်ပါဘူးလို့မအောက်မိပါနဲ့တဲ့နတ်အာဂမိတတိအကျိုးပေးသောအဖြစ်မရောက်လာလက်တံဣတိဤလို့ပုံညတ်တာကောင်းမှုကိုမောင်အမြင်ကြီးထားမထေမမြင်မမှတ်ထင်ရမအောင်မိလိုက်ပါနဲ့မောင်ကြောင်လည်းသေးတော့ပါအောင်မလို့မောင်ကြောင်လည်းသေးဥရဘိတုနိဗ္ဗာတေနရေတကောက်မြကြခြင်းဖြင့်ဥရာကုံမောပိရေအိုးကြီးသည်ပုရတိယထာတိတကဲ့သို့ဟဲ့တထေးမောင်ကြောင်လည်းသေးနားထောင်စားဟဲ့ကုသိုလ်များနည်းတယ်လို့မအောင်မိပါနဲ့ကုသိုလ်ပြုတာနည်းလို့အကျိုးမပေးဘူးလို့လည်းမထင်မှတ်ပါနဲ့တဲ့ရေအိုးကြီးကိုအပေါ်ကနေပြီးတော့တပေါက်ကြတဲ့ရေပေါက်ဖြင့်လေရေအိုးကြီးပြည့်တဲ့ကဲ့သို့တဲ့ဒီတော့ပညာရှိတွေထောကံပြီးအနည်းငယ်မြလေးဖြစ်သောကုသိုလ်ကိုအာစီနံတော့ပွားများစေမှုလုံးဝပြုသည်ရှိသောပုံညတ်ကောင်းမှုဖြင့်ပုရတိပြည်လေတော်ဤအမောင်တစ်ထေလို့မြတ်စွာဘုရားကိုယ်တော်မြတ်ဒီဒေသနာဟောလိုက်တော့လေဘုရားတရားဟောနေတဲ့အခိုက်အတန့်
ပြေသာကြီးနဲ့လည်းအာယုံဆိုင်သစ္စာလေးပါမြင်သွားပုံလေးဟာမြတ်စွာဘုရားတရားနာရမှာငါရင်ထဲငါစိတ်ထဲပူရှင်းသွားပါလားငါဒီယခုနိဗ္ဗာန်သောကြီးအားမှားတဲ့စိတ်မှတ်တဲ့စိတ်နဲ့ဒင်းတတ်နိုင်ဒင်းလူပါလားကိုမလူနိုင်ပဲနဲ့ညာဘာဖြစ်လို့သူများတွေတိုက်တွန်းပြီးတော့နေရတာတော့ဖယားအမှုရှိတဲ့တန်ဃာတော်တွေပြင့်ပြီးတော့သူများတွေကိုဘယ်နဲ့ကြောင့်မဲဆွဲနေရတာတော့လို့စိတ်နဲ့ဘင်းတတ်နိုင်ဘင်းလူပါလားကိုမလူနိုင်ပဲနဲ့ညာဘာဖြစ်လို့သူများတွေတိုက်တွန်းပြီးတော့နေရတာတော့ဖယားအမှုရှိတဲ့တန်ဃာတော်တွေပြင့်ပြီးတော့သူများတွေကိုဘယ်နဲ့ကြောင့်မဲဆွဲနေရတာတော့လို့ငါဒီမကောင်းတဲ့စိတ်တွေထားမကောင်းတဲ့စိတ်ထားနဲ့များမလူပဲနဲ့တထေးဖြစ်တော်လဲကြောင်လက်သေးရာလိုထင်အောင်လက်သုံးကြောင်းနဲ့လူခဲ့ခြင်းကြောင့်ငါမှာဘီလာလပတကတထေးဦးကြောင့်လက်သေးဆိုတဲ့မကောင်းတဲ့နာမည်ကြီးတောင်ရခဲ့ပါလားဒီလိုနာမည်ရလာရုံနဲ့မကကြည်စံငါနာမည်ထုတ်ပြောရင်ဒင်းကိုတတ်မယ်ဆိုတဲ့ငါမကောင်းတဲ့စိတ်ဓာတ်ဒေါသတရားတွေဖြစ်ပေါ်လာသောအခိုက်အတန့်မှာနှခမ်းလေးများဆက်ဆက်တုံးလို့လက်တီးကြည့်ပါအောင်ဆုံးလို့ဓားတွေပဆိုးတဲ့ဖွဲ့လို့သူများကိုတမလုံးငါကြီးလိုကျမ်းနေတဲ့အချိန်ကြီးဟဲ့ဘီလာလပရကမင်းဆင်းရဲသလားချမ်းသာသလားပြန်ကြည့်လိုက်တော့သူများမတတ်တာအပထားတတ်မယ်လို့ကြံစင်ကလေးကမင်းစိတ်တွေဒေါသနှိမ့်ဆက်လို့ဆင်းရဲပါကလားဒီဆင်းရဲခြင်းကိုပဲလျင်ဒုက္ခသစ္စာဆင်းရဲတာအမှန်တရားပဲလို့သိလာပြီပြိဿကြီးမသိဘူးလားဒီလိုမကောင်းတဲ့အကျဉ်းဆင်းရဲတာအမှန်တရားပဲလို့ဒုက္ခသစ္စာကိုသိလာတော့ဒီဒုက္ခသစ္စာတွေမင်းဘာကြောင့်ဖြစ်လက်စာတတ်တော့သူများတိုက်တွန်းတာမလှူနိုင်ပဲနဲ့လက်သုံးချောင်းရလေးရင်လှူပြီးတော့ပစ္စည်းတွေကိုမာခံမာကိုနှမျောတဲ့လောဘနောက်ငါကိုမကဲ့ရဲ့ပဲနဲ့ချိန်မုန်းတာကိုလိုချင်တဲ့လောဘဒီလောဘတရားကြီးငါဆင်းရဲအောင်လုပ်တဲ့တမှုရိယသစ္စာခေါ်တဲ့အကြောင်းတရားပါလားမြင်လာပြီပြိဿဒုက္ခသစ္စာကိုသိသည်တမှုရိယသစ္စာကိုသူ့ကြောင့်ဒုက္ခဖြစ်တာပါပဲလို့ပေါ်လာတာနဲ့တပြိုင်နက်ဟောလောဘကိုသူမဲ့နဲ့တတ်တော့ပဲပြိဿကြီးလောဘကိုသူဘာနဲ့တတ်မှာပါလဲမဲ့နဲ့တတ်မဲ့ဆိုတာဘာပါလဲပါဠိပြမက္ခတဲ့ပြိဿရဲ့မက္ခဆိုတာပါဠိမြန်မာလိုပြန်တော့လမ်းမယ်ရဘယ်လိုလမ်းလုံးဆိုတော့လမ်းမှန်နှစ်ခုရှိတဲ့နေရာမှာလမ်းမှန်လို့ရတယ်ပြိဿမက္ခဆိုတဲ့လမ်းကြီးလမ်းမှန်လားလမ်းမှားလားဆိုကြည့်တော့မှသမ္မာဒိဋ္ဌိကောင်းသောအယူသမ္မာသင်္ကပ္ပကောင်းသောအကြံသမ္မာဝါစာကောင်းသောစကားသမ္မာကမ္မန္တကောင်းသောအမှုသမ္မာအာဇီဝကောင်းသောအသက်မွေးခြင်းပြိဿကြီးအခုဆိုခဲ့တာတွေကမကောင်းတာများပါရဲ့လားသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝကောင်းတာကြီးပဲတတ်လားနောက်ထိုသောမှာသမ္မာဝါယမကောင်းသောလုံလပြုခြင်းမကောင်းတာပါရဲ့လားပြိဿသမ္မာတတိကောင်းတာတွေကိုသတိရခြင်းသမ္မာသမာဓိကောင်းတာတွေသတိရခြင်းကြောင့်မိမိစိတ်တွေကြည်လင်ခြင်းတတိကဆက်လိုက်တော့သမာဓိဧကဂရဖြစ်လာတယ်ကြည်လင်လားမကြည်လင်ဘူးလားပြိဿကြီး
ခုနကဒုက္ခသစ္စာသမုဒယသစ္စာဆိုတဲ့လောကီသစ္စာနှစ်ပါးကိုသိလို့ပယ်ပြီးတဲ့နောက်သူပါနဲ့ပယ်တယ်လေဆိုတော့မဲ့နဲ့ပယ်တယ်မဲ့နဲ့တတ်တယ်မဲ့နဲ့ဖြတ်တယ်ပြိဿကြီးဘာနဲ့ဖြတ်တယ်ဒီလိုမဲ့နဲ့ဖြတ်လို့မဲ့ဆိတ်လာတာနဲ့တပြိုင်နက်និရောဓသစ္စာခေါ်တဲ့နိဗ္ဗာန်ကြီးမျက်မှောက်ပြုနိုင်မပြုနိုင်ပုံသူ့ညံသွားနေပုံလေးကိုကိုင်းတရားနာပိဋကနည်းနည်းလေးအာယုံစိတ်ဆန်းကြုတ်ပြောဉာဏ်စဉ်ကလေးခတ်တုတ်တုတ်လေးတက်ပေးရအောင်ခြေပိုင်းဝိပဿနာသီးသားမဟုတ်ပေမဲ့လို့မြတ်စွာဘုရားကိုတော်မြတ်ကြီးဟောနေတဲ့အခိုက်အတန့်ဘီလာလာဗရကလို့ဆိုတဲ့ဥကြောင်ခြေရဥကြောင်လက်သေးသည်မှန်တော့ဒီထဲဥကြောင်လက်သေးကြီးတွေပါမှာစိုးရင်လို့ဥကြောင်လက်သေးမဖြစ်စေခြင်းလို့ဒါပေမဲ့လို့ဥကြောင်လက်သေးကြီးမိုက်တုံးကမိုက်မှားတုံးကမှားလောဘတရားဖိစီးလို့ဒေါသတရားဖိစီးလို့ဘယ်လိုပင်ဆိုးရခဲ့တော့လဲတနေ့ကျတော့မိုက်မောင်ကြီးဆွဲသွားလို့ကျုပ်ကမိုက်မောင်တွေဆဲကြောင်လက်သေးလို့အခုမိုက်မောင်ကြီးဆွဲတဲ့တရားကိုကျုပ်ဟောမလို့ပြုမြတ်စွာဘုရားကိုတော်မြတ်ဟောနေတော်မူတဲ့ခရတံပြစ္ဆုတ်ပံမောတဲ့တဲ့ထိုင်၍တေဝကသင်္ခါရတရားတွေကရှုလိုက်တာသဘာဝသစ္စာကိုအတိကလေးစိတ်မိလာတော့ကလျာဏပုထုဇဉ်တဲ့ပရိသတ်ကြီးဘာပုထုဇဉ်တော့အကြောင်းနဲ့မြင်စုလသောတာပန်လက္ခဏာအစအဆုံးနဲ့အတိကလေးစိတ်ပြီးတော့မှကြာစေယုံနာကလေးပေါ်မှာလက္ခဏာသဘောလေးတွေမြင်လာပြန်တမ္မတနာခေါ်တဲ့ညာဘာညာလုံးမြုပ်လက်ကလေးချိုးထားရင်ပိုကောင်းမယ်ပြိဿချိုးထားတစ်ချောင်းကြည်ရင်အကြည့်မခံသဘာဝကဖြစ်ပြလျင်မြောင်အယုံနာသီဥရိယဘယခေါ်တဲ့ညာဘယ်နှချောင်းလုံးမြုပ်ကြည်ရတော့ယုံနာကဖြစ်ပြမြောင်အတိညာကမီအောင်မလိုက်နိုင်အဘိညာဉ်မရှိလို့မီအောင်မလိုက်နိုင်တော့ဖြစ်တာတွေပျောက်ပြီးတော့ပြက်တာတစ်ခုတည်းသဘာဝပေါ်ရောက်လာတော့ဘင်ကညာဘယ်နှချက်တော့လောကကြီးတစ်ခုလုံးပင်လေရေဇွန်းနဲ့ခတ်တော့ဇွန်းနဲ့ရင်ငန်းလို့ပြီးတော့ပင်လေတစ်ပြေလုံးရှိတဲ့ရေတွေထို့တူငန်းတယ်လို့သိပြီးတဲ့ခဲ့တော့ဗဟိတယုံနံတွေကိုပါအစ္ဆဒယုံနံကခြေလို့ပင်လေရေဇွန်းနဲ့ကငန်းတယ်လို့တဲ့အစ္ဆဒဟာယုံနံအပြက်ကိုမြင်တော့ဗဟိတယုံနံပြက်တွေကိုပါမြင်တော့လေဒီမှာပရိသတ်အာကိုခြေကြရလည်းမရှိဒီယုံနာပြုရင်ရပါပဲဒီယုံနာရဲ့ဗါတဲ့ကျွတ်တို့လေဒီဆတော်ကြီးကငါတလုံးနဲ့အသုံးနဲ့ကျဲသုံးဝဲမြုံလိုက်ဘုံတိုက်တုံဟက်တဲ့ဆူညာမြူလောက်ကမှမချမ်းပူလျောင်းကတောင်းကြီးအမြဲငဲ့တဲ့စေမဆဲငဲချွေတော့အပယ်မီးကအပြီးကုန်စင်ဘုံတခွင်တွေတွင်းတွေလောက်မြဲပြောင်းနဲ့တိုက်ရှိပါပြီအမိုက်တဲ့ဝတ်နွယ်ကာမဝတ်ကိလေသာဝတ်ဝိပါကဝတ်တောင်းတရဲ့လုပ်ရတွေ့အောင်မတဲ့ပြုတ်အမိုက်တဲ့ဝတ်နွယ်ဖြစ်မစဲငါးတော်ရအာယုပြုလိုက်တော့ခုတရားနာရင်မျက်စိနာလျှာကိုအဖြစ်မစဲအတိအာယုကလေးတွေနဲ့လဲပြီးတော့မှတဲ့နဲ့ကျွဲတကယ်မလို့သူကသာမောက်တော့တယ်နောက်ကမှဖောင်းလာတယ်အခါခုတွင်တစ်ခုကဝင်ရလေအခုလိုပဲတဲ့တော်တော်ကောင်အနေနဲ့မအိုခြင်းမဲနဲ့အိုမနာခြင်းမဲနဲ့နာမသေးခြင်းမဲနဲ့သေပြီးတော့ပူဆွေးဒုက္ခတွေနဲ့အခါခုတွင်တစ်ခုကဝင်ရဟာလေသင်္ခတကြီးယုံနာရဲ့လို့ဆံကြားတဲ့ခြေပြပြုတ်ရပါပဲဒီယုံနာရဲ့အာထုတ်ရပါပဲဒီယုံနာရဲ့ဒီယုံနာကိုဟောင်းညောင်းမတင်စီဟိနိုင်လို့ဒီမိတွေပဲလည်းမမဟာမြင်ရမယ်လို့လည်းဒီစတော်ကြီးကဒါကြောင့်အဲ့ဒီမိတွေမြင်လာတော့ကြောက်ဖွယ်ရကြီးလို့ထင်တော့ဘုရားညာဘယ်နှချောင်းလုံးညုတ်ဟိုထဲမှာကူသွားပြီဗဟာနာဘက်ကိုတိရဏကလွန်ခဲ့ပါပြီဘ
ဘယ်လိုကြည်အကြည့်မခံရုံတော့အပြစ်တွေမြင်းမြန်းတော့အပြစ်တွေမြင်းမြန်းတော့အာဓိနဝခေါ်တဲ့ညာဘယ်နှချောင်းလုံးမျိုးချိုးတာနော်အချောင်းတွေလွဲကုန်မယ်ဒီစင်မောင်နေရင်ဖြင့်ဒီဒုက္ခတွေဖြစ်တော့မှာပဲလို့သိရင်တိုက်ကြီးတဲ့နေတဲ့လူသည်ငရင်ကလှုပ်တော့တိုက်ကြီးပြိုပြီးတော့မလို့သိရင်မနေခြင်းသလိုဒီယုံနာမောညီငွေတဲ့နိဗ္ဗိဏခေါ်တဲ့ညာဘယ်နှချောင်းလုံးကြလွတ်ချင်းတော့ဘယ်ကပါလိခန္ဓာဝန်ကြီးကလွတ်ချင်းတော့မုံစီတုကမြတာခေါ်တဲ့ညာဘယ်နှချောင်းလုံးဘယ်နှချောင်းလုံးအပြင်းမြောင်းကြည့်ပฏิသင်္ခါညာလို့ရှင်တက်လာပြီးခါပฏิသင်္ခါညာထည့်လိုက်တော့ဘယ်နှချောင်းလုံးအော်ညာစဉ်10ချက်ဆိုမှလို့ခတ်သွက်သွက်လေးတက်ပေးနေတော့သဘောမပေါက်မှလည်းစိုးရနည်းနည်းလေးဥပမာလေးနဲ့နှောက်လိုက်ကြအောင်စို့မုံစီတုနဲ့ပฏิသင်္ခါဥပမာပြောနားလဲပါတယ်ခင်ဗျားတို့လူတယောက်တရားနာပိဋကတဲ့ငါး၌ပိဋကကြီးလူတယောက်ပါ၌ငါး၌တာကျွင်းနဲ့လေလက်မောင်းရင်းထိအောင်ကျုံပြီးတော့ကုန်နိုင်လိုက်ရင်မရွှွန့်နေကတ်လို့မေးစီနဲ့ဘွက်တွေနဲ့ထိနှိမ့်လိုက်တော့တွေ့ပါကွာငရအောင်နဲ့ကြီးလေစီကိုဆုံးမိတာပိဋကကြီးပိဋကကြီးဝယ်ဆုံးမိလေစီပြအောင်ပြောမပီကြပြင်းကတ်လွန်းလို့ဒါတော့ပြအောင်ပြောဘာဆုံးမိတုံးပိဋကနောက်ကလူတွေကမပြောနဲ့သူများပြောတာရှောက်ကြည့်လဲရီဆုံးပြီးတော့တွေးပဲကွာငရအောင်နဲ့ကြီးဆိုပြီးတော့တအားဆွဲထုတ်အရှိကြီးပါလားဟာငွေကြီးဟာလာပါမလီလာမွေကဲ့ရင်သေးတယ်ဆိုတာသိတတ်တဲ့လူသားကပိဋကကြီးအဲ့ဒီမွေကြီးသူ့လက်ထဲကြားနေခြင်းသလားလွတ်ခြင်းမွေကဲ့ရင်သင်မဲဆိုတာဒီလိုမွေကြီးလက်ထဲကလွတ်ခြင်းသလိုတဲ့အသေးမလွတ်တဲ့ခန္ဓာဝန်ကြီးမှလွတ်ခြင်းတဲ့သဘောလေးကိုမုံစီတုကမြတာညာသဘောပေါက်ရဲ့လားပိဋကနောက်မွေကြီးခေါင်းပေါ်ကရမ်းပြီးတော့လွှင့်ပြေးသုံးနဲ့ပြေးဒီကောင်ကြီးငါနောက်ကလိုက်လာသေးသလားလို့ပြန်ပြီးတော့ကြည့်အဲ့ဒီလိုပြန်ပြီးတော့ကြည့်တဲ့သဘောကပฏิသင်္ခါညာလက်ချိုးလို့10ချောင်းဖြစ်နေအောင်မယ်မုံစီတုနဲ့ပฏิသင်္ခါကိုသဘောမပေါက်မှဆိုရင်လို့ထပ်ပြီးဥပမာလေးနဲ့ပြောတာ10ချောင်းနော်ပိဋကကြီးဘယ်နှချောင်းရှိသွားတော့သဲကလည်းပူနေကလည်းပူခြေထောက်ကလည်းပူခိုးစရာကလည်းမရှိအမလီပြေးလည်းပူရက်လည်းပူဖြည်းဖြည်းသွားလည်းပူတော့အရေးကြီးများတွေ့ရင်ကောင်းမှာပဲလို့အရေးကိုလှမ်းလုံးအသိဉာဏ်ကအပူစခန်းလေးပေါ်မှာမနေသလိုကြာတော့လေဒီမှာပရိသတ်ပြည့်နေတဲ့ယုံနဲ့သင်္ခါရတွေလွတ်ပြီးတော့ပြစ်လိုက်တဲ့ချိန်ခါမှာသင်္ခါရုပ္ပခါခေါ်တဲ့ညာနဲ့ဘယ်နှချောင်းလုံးများဘောဓိပက္ခယ139ပါးနဲ့အစဉ်လျော်ပြီးတော့နိဗ္ဗာန်ကိုရောက်အောင်အမြင်မျှော်ကြည့်တဲ့အနုလောမခေါ်တဲ့ညာဘယ်နှချက်တို့အဲ့ဒီလိုညာစဉ်10ချက်ကတက်ပြီးတော့ကမှအခြေခံပြီးပရိကံနီးလျော်ပြီးဥပဇာနုလို့ဟောဒီကအရေးဒီဘက်ကအပူနာရည်ရှိသလိုညာစဉ်ကတက်၍ခုတ္တရဘူးညာဖြင့်အရေးထဲကပြစ်လဲပြီးတော့ဝင်လိုက်ရတယ်လို့နေဘူးထဲမှာအရေးနားလေးအတွင်းကိုဝင်လိုက်ရတယ်လို့ဓမ္မပရိသတ်ကြီးအင်ကြီးလေးများလှပ်ပြီးတော့လေဟောဖူးကနဲ့မဟုတ်ရင်နားလိုက်ရတယ်လို့ဝိပဿနာဉာဏ်မှလွတ်တဲ့မုဿနာတတ္တိဖြင့်ကိုတရဘူးညာသူယုံကြည်တဲ့နိဗ္ဗာန်ကိုပဲသစ္စိတနာတတ္တိဖြင့်မညာပတ္တိတတ္တိဖြင့်ဖုံညာကြလို့ဟောဓမ္မမှတဖိုးသောကူး၍ဒိဋ္ဌိလို့ဆိုတဲ့မိုက်နေတဲ့မှောင်ကြီးနဲ့တကွဒုလောတန်ရဖြစ်တဲ့ဝိသိကိစ္စတွေဆဲလို့ဥကြောင်လက်သည်သောတာပန်အစီဖြစ်ကြည်ဖြစ်ရာရှာလေတော့တရီဒါဥကြောင်လက်သည်ဘာတွေဆဲသွားတယ်
မိုက်မောင်တွေဆဲသွားတယ်ဘာတွေဆွဲဆဲတော့ဒီနေ့တရားနာပိသရှေ့ပိုင်းမှာမိုက်မောင်တွေဆဲကြောင်လက်သေးဆိုတဲ့တရားဏိဂုံးခဝတ်ဒီနေရာမှာဒိဋ္ဌိနဲ့ဝိသိကိစ္စကွာလို့သောတာပန်ဖြစ်တဲ့နေရာမှာခိတ္တခဏရဆိုင်လို့ကျုပ်ဖပတိုင်းပေးမယ်ဗျအာဘဝရိနာမမေ့မလျော့မပေါ့မဆန်းသောတတိတရားဖြင့်တံပါရိထခွန်ဆိုင်အားဆိုင်နံပါတ်1ကြိုက်တဲ့လူတွေမို့ကြိုးစားပြီးတော့လူတန်းလိုက်နိုင်ကြပါစေကုန်သတည်း